မင်္ဂလာပါ Greater Faith Chapter 10ပါခေါင်းစဉ်ကတော့ NSC တဲ့စောင်းတဲ့အတန်ကြီးပြင်ရအတန်ကြီးပါလေပြင်ရတစ်ချက်စဉ်းစားလိုက်အောင်အတန်ပြင်ရတယ်ဆရာတားပြီးတားလို့ဘာလိုက်ပြီးခေါ်လိုက်ပြီးအဲ့ဒါမကြောက်လားအားကြားရတာပေါ့ဟာတားပြီးလို့ဘာလိုက်ပြီးခေါ်လဲခေါ်လိုက်ကောအတန်ဘွေးပါပါလေကျေသွားတယ်အတန်ပြင်ရဘွေးပါပါလေကောင်းသွားတယ်ပထမခေါ်တော့အတန်လေးကတိုးတိုးလေးအဲ့တော့ဆရာကစွန့်နည်းနည်းလေးပဲပါတယ်သုံးရတယ်အတန်စွန့်ဘွေးပါလေသုံးရတယ်ဒါဆိုရင်အတန် energy ကိုပါဆိုတာစောင်းဆိုတာဘာလဲဆက်ဆက်နေတာ energy လို့ခေါ်တယ်ဘာရင်လဲစွန့်ရင်လည်းဘာဆက်နေတာဗောဆက်နေတာဗောကြည့်လိုက်ပါဦးဗျာ energy တဲ့စောင်းအတန်ပြင်ရ energy တဲ့စောင်းအတန်ပြင်ရအဲ့ဒီ break နေရာတစ်ခုမှာရှိတဲ့အတန်ပြင်ဟာ if ဖြစ်ပါတယ်ဒီ energy စွန့်ရင်ပါပဲအဲ့စွန့်ရင်ကရဲနေလို့မရဘူးလေအသားကိုခေါ်လိုက်ရောအတန်စွန့်ရင်ဘာသွားတာပြန့်သွားတာဗော transmit တဲ့ဘာနဲ့သွားတယ်ပြန့်နှံ့သွားတယ်ဟော per second တစ်စက္ကန့်အတွင်း per unit area 1 unit area ကိုတစ်စက္ကန့်အတွင်းပြန့်နှံ့သွားတဲ့စွမ်းရင်ပဲအဲ့ဟာက normally ဘာမှကြမယ်တောက်မှန်ကြမယ် duration of sound အတန် EUD ပဲစီးတော့ဘာမှကြမယ်တောက်မှန်ကြမယ်ပြောမယ် energy of the sound အတန်ပြင်ရဆိုတာ apply နေရာတစ်ခုမှာရှိတဲ့အတန်ပြင်ရဆိုတာ ဖြစ်ပါတယ်ဒီ energy စွမ်းရင်ပါပဲ transmit တဲ့ဘာနဲ့သွားတဲ့ပြန့်နှံ့သွားတဲ့စွမ်းရင်ပါပဲper second တစ်စက္ကန့်အတွင်း per unit area 1 unit area ကိုတစ်စက္ကန့်အတွင်းဘာနဲ့သွားတဲ့ပြန့်နှံ့သွားတဲ့စွမ်းရင်ပါပဲ normally တောက်မှန်ကြနေတဲ့ to the direction of the sound အတန် EUD ပဲစီတို့ဘာမှကြနေတယ်တောက်မှန်ကြနေတယ်အဲ့တော့ဆိုရပြီခေါင်းစဉ် energy of the sound the energy of the sound apply is the energy transmitted per second by unit area normally duration of sound ပုံသင်ရတော့I equal to 1 by 2 rho v omega square a square I equal to 1 by 2 rho v omega square a square I ကတော့ energy of sound အတန်ပြင်အား rho ကတော့ density of medium ကြားခံတဲ့တတိစာ v ကတော့ velocity of sound wave အတန်လှိုင်းအလင်းပါ omega ကတော့ angular frequency angular တောင်ပြောင်းချိန်နှုန်း of sound wave အတန်လှိုင်းဤတောင်ပြောင်းချိန်နှုန်းပါ a ကတော့ amplitude of sound wave amplitude လွှဲခြင်း of ဘာဝေး sound wave အတန်လှိုင်းဤဘာကျဲပါလွှဲကျဲပါနော် I equal to 1 by 2 rho v omega square a square I equal to energy of sound rho equal to density of medium v equal to velocity of sound wave omega equal to angular frequency of sound wave a equal to amplitude of sound wave အမှားကပြဿနာတစ်ခုရှိတယ်။ဘာရှိလဲဆိုတော့ဥစ္စာတစ်ခါမှာဒီ omega ရဲ့အကဘာပုံသီးသက်ပါမှာတော့မယ်ဟိုဆရာပုံသီးထုတ်တာလေးကိုခိုင်းသိပေးမယ်ဒါပေမဲ့ပုံသီးဆောင်တွေမှာပုံသီးထုတ်တဲ့ပညာမပါဘူးမပါတဲ့အတွက်တော့မိသားဒီ formula derivation ဖြစ်ဘာလို့ကြည့်စီရဘလို့တော့ပြောချင်တာပေါ့နော်အဲ့တော့ကိုယ်တော်နဲ့ကိုပါဆရာတော့ဗာလဲထုံးလေးသင်ပေးပါမယ်အကျန်းလေးသင်နေမိတာနော် okay angular velocity ကြားဖို့တယ်ကွာ angular velocity ကိုလိုချင်တဲ့ဆိုရင် angular displacement ကိုဒီတိုင်းတိတ်ခဲ့တဲ့စာangular velocity လို့ချင်း angular displacement ကိုဒီတိုင်းတိတ်ခဲ့တဲ့စာ okayဒါလေးကြောင်ဒီကနေစပြီးချက်သွားပြီကွာဒါဆိုရင်90ပိုင်ပိုင်2ပေါ့ဒါဆိုရင်ဗာလဲပိုင်ဟိုက်နိုင်ရဘာပိုင်လဲ2ပိုင်အဲ့ဒါဘာ cycle လို့ခေါ်လဲ1 cycle ဖြစ်ဖို့အတွက်ဘာပိုင်လဲ2ပိုင်ဒါဆိုရင်ဆရာကဘာမီကာ equal to omega equal to 2ပိုင်ပိုင်ပါလဲ d ဟောအဲ့ဒါကိုဆရာကဘာတွင်ပြောင်းတော့မယ်လှိုင်းတွင်ပြောင်းလိုက်တော့မယ်လှိုင်းလေးကြည့်လိုက်ပါဦးလှိုင်းလေးဘာသွားပြီလဲသွားပြီဟောအဲ့လိုင်းလေးကိုလည်းဆရာဒီလိုင်းလေးကိုလည်းဆရာကွာဆိုတိုင်းခွတ်ဆွဲခေါ်လိုက်တို့တို့လှိုင်းပြီးခေါ်လိုက်ကွာအဲ့လိုင်းပြန်ပြန်ကြတယ်အောက်ကိုပြန်ကြလာတော့ဝါဒီဟောဒါဆိုရင်ဘာ cycle ပဲ1 cycle ပဲ1 cycle ဆိုရင်ဘာပိုင်ပဲဒီကြောင့်ဘာပိုင်လဲ2ပိုင်ဘာပိုင်လဲ2ပိုင်ဒါကြောင့်ဆရာဒါဘာဖြစ်သွားပြီ WA ဝေးကြီးပါလဲဝေးဖြစ်သွားပြီဆိုတော့ omega equal to omega equal to ဆရာဘာ cycleဒီကနေဒီစဉ်းစားလိုက်တော့ဘာ cycle 1 cycle ဆိုဘာပိုင်လဲ2ပိုင်ဒီမှာဝေးရဲ့ဘာရင်တိုက်တဲ့ကဘာချင်းကကြာချင်းကဘာကြည့်လဲ t ကြီးအဲ့ဘာ equal to omega equal to 2 by ဘာလဲ t ဒါမျိုးသိတယ် t equal to ဘာ by f 1 by f အဲ့ဘာနေရာမှာ t နေရာမှာဘာကိုစသွင်း1 by f ကိုစသွင်း omega equal to 2 by ဘာ by f 1 by f စသွင်းမြောက်ပြောင်းအောက်ကိန်းကြောင်းမြန်လန်း frequency ဘယ်ကိုတက်အပေါ်တက် omega equal to 2 by f ဒါငါတို့သုံးမဲ့ပါတိပါဗျာပုံသင်နည်းပါ omega equal to ဘာ by f 2 by f ဥစ္စာတွဲဘာမီဂါနေရာမှာ omega နေရာမှာဘာကိုစသွင်းမှာ2 by f ကိုဘာသွင်းပြီးတွက်မှာအစားသွင်းပြီးတွက်မှာ formula derivation ကိုဘာသိမလို့ဘူးကြည့်စရာမလိုဘူးဘာချက်ထိုင်ရပြီပုံသင်နည်းချက်ထိုင်ရပြီဒါကြောင့်လဲဆိုတော့
test ထဲမှာ formula derivation တွက်နည်းမပါပါဘူးမပါတဲ့အတွက်ဘာပဲခွင့်ပြုထားပုံသင်နည်းပဲထည့်ပါထားပါတယ်သုံးထားပါတယ်ဒါကြောင့်သားမီးဘာလေးပဲလွတ်ချက်ပေးပါပုံသင်နည်းလေးပဲလွတ်ချက်ပေးပါအိုမီဂါ equal to ဘာ by s 2 by s အားလုံးကျမ်းမှာချမ်းသာလုံရင်စရမြတ်ပြေဝကြပါစေဘေးရန်တွေပေါင်းလည်းကင်းဝေးကြပါစေ